တဲ့အချိန်လေးမှာမိမိမိဘနှစ်ပါးပြုကျင်တဲ့ကောင်းမှုလေးတွေပြုပေးနိုင်အောင်မသေးခင်အချိန်ကာလအနည်းဆုံးအချိန်လေးမှာအမြတ်ဆုံးကျေးဇူးစံနည်းတွေနဲ့ပေးဆက်ဖြစ်အောင်ကြိုးစားဖို့မလိုအပ်ဘူးလားလိုအပ်တယ်မရှိတော့ဘူးဆိုတဲ့အချိန်ဟာပြိတ္တရဲ့သိန်းပေါင်း100 200 300လှူစမ်းချိုက်တော့အလွန်အရသာပြတ်တာပဲဟုတ်လားအမေနဲ့တွဲပြီးတော့အလူသွားတိုင်းဇီဝတဒါနသွားဓမ္မုံရိုက်ဒီဓမ္မုံကြီးသတင်းစာနဲ့ပါလာအမေကတော့သဘောလေးကြားနေတာကိုယ့်ရင်ထဲမှာတော့အမေဘေးမှာအဖေမပါတာကြီးကိုခံစားပြီးတော့ဆွနေရနဲ့ကြည်နေရကဲပြိတ္တရဲ့အရသာရှိရလားဒီတော့အားလုံးကိုပြောကြတာဘယ်လိုမှတူနိုင်မမီနိုင်တဲ့ခုံကြီးစုတွေကိုလည်းသိကြပါရဲ့ကဲနဲ့ရှားရင်သလောက်ရှားအမေလိုအဖေလိုမေတ္တာကရုဏာမုဒိတာကြီးမားတဲ့ပုဂ္ဂိုလ်မရှိနိုင်ဘူးဆိုတာသိကြပါရဲ့ကဲနဲ့အိုအောင်စောင့်နေစရာလိုသလားနာအောင်စောင့်နေစရာလိုသလားသိတဲ့အခါစောင့်နေစရာလိုသလားသိတဲ့အခါကျတော့ပြိဋ္ဌာရဲ့ဘလောက်ပဲမိုက်တဲ့သာသမီပဲဖြစ်ပါစေအဖေအမောမှာအမေအမောမှာလွန်ကျူးမိခဲ့တဲ့နောင်တာတရားတွေကလည်းအဲ့ဒီအခါကျတော့ဘယ်သူမှမဆုံးမပဲနဲ့သိပါလိမ့်မယ်မရှိတော့ဘူးဆိုတဲ့အခါတန်ဖိုးကြီးမားတဲ့ဆိုတာကိုမပေါ်ဘူးလားဒါကြောင့်ရှားမတွေ့နိုင်တဲ့ခုံကြီးဆိုတွေကိုလူလားမြောက်လာလို့တစ်ပြည့်တစ်ပြည့်နဲ့များများကြီးသိလာလေကြားရင်သလောက်ကြားမိဘနှစ်ပါးရဲ့အပေါ်မှာမေ့လို့မရလေပါပဲမေ့မရဘူးဆိုတာမှာပြိဋ္ဌာရဲ့အနိစ္စကိုတန်ဖိုးမရှိပြောနေတာမဟုတ်ဘူးမမြဲတဲ့သင်္ခါရလေးပဲဘာလို့ကိုတော့မမေ့နိုင်ရမှာလဲလို့ပြောနေတာမဟုတ်ဘူးမေ့လို့ကိုမရဘူးဆိုတာကကျေးဇူးကုံဟာအကောင်းလောကရန်နဲ့ကြုံတိုင်းနှိမ့်ဆက်နေတယ်အဆိုးလောကရန်နဲ့ကြုံတိုင်းနှိမ့်ဆက်နေတယ်ဒီအခါမှာဘယ်သူမှမေ့မရဘူးပြိဋ္ဌာမေ့လို့ရပါမလားဒါကြောင့်ရှားမတွေ့နိုင်တဲ့ခုံကြီးစုတွေကိုသိနေဖို့လိုပါတယ်မရှိတဲ့အခါမှာကြာကျင်သလောက်ကြာမေ့လို့မရဘူးဆိုတာဟောဒီကိုယ်တော်ကိုယ်တိုင်ဒီရပိုင်းမှာလက်တွေ့ခံစားနေရပါတယ်ဟိုတုန်းကတော့အဖေအပေါ်မှာမေ့နိုင်လိမ့်မယ်ကြာရင်မိသွားမှာပဲလို့ထင်နေနဲ့တိုးတက်လာတဲ့ဘဝရလာလေလေကိုယ်ကလည်းမိဘနှစ်ပါးပေါ်တန်မိုးကြီးကြီးမားမားထားတတ်လာတော့မိဘရဲ့မေတ္တာကရုဏာတွေအတိအမှတ်ပြုနိုင်လာလေလေဟာတတိယဆရာဖြစ်နေလေဒါကြောင့်ဦးဇင်းအားလုံးကိုတတိပေးနေတာကအိုသွားမှအမေလှုပ်ချင်တာလေးအဖေလှုပ်ချင်တာလေးနာသွားမှအဖေလှုပ်ချင်တာလေးအမေလှုပ်ချင်တာလေးသေသွားမှမရှိတော့မှအမေကဒါမျိုးလေးဆိုသိကြိုက်တာဆိုတာမျိုးတွေကိုပြိဋ္ဌာရဲ့နောင်တရနေမယ်စားမအိုခင်မနာခင်မသိခင်လေးမှကျေးဇူးဆက်ဖို့မကောင်းဘူးလားအဲ့ဒါပဲမြတ်စွာဘုရားရဲ့သာသနာမှာထင်ရှားတဲ့သာဓကလေးတစ်ခုအရှင်သောဏဆိုတဲ့သောဏတောင်ကြီးမှာနေတဲ့မထေရမြတ်သောဏတောင်ကြီးကအစလကျောင်းတိုင်းမှာသတင်းသုံးတဲ့အရှင်သောဏမထေရသူကသာယဟန်တစ်ပါးဖြစ်နေတာသူ့အဖေကပြိဋ္ဌာရဲ့ခွေးတွေတယုံယုံနဲ့တောလိုက်နေတယ်တောလိုက်မုတ်ဆိုးဘာလဲတောလိုက်မုတ်ဆိုးသာယတော်တစ်ပါးက229သွဲသိက္ခာပုဒ်တွေကိုဆင်ပြန်ရင်းနဲ့ရှင်ရန်ဘဝမှာဝိနည်းတော်နဲ့လျော်ညီစွာနေထိုင်နေတဲ့အချိန်ဟောဒီသားရဲ့ဖခင်ကြီးကခွေးတစည်းစည်းနဲ့တောလိုက်နေတဲ့မုတ်ဆိုးဘဝနှစ်ခုဟာမကွာဘူးလားအဖေကမွေးလိုက်တဲ့သားဆိုပေမဲ့သားကတန်ဖိုးကြီးနေသလားအဖေကတန်ဖိုးကြီးနေသားကတန်ဖိုးကြီးနေတယ်တန်ဖိုးကြီးလိုက်တာမှအမျက်ဆုံးယဟန်ဘဝရနေတဲ့အခါမုတ်ဆိုးအဖေကိုဒီသားပြစ်ထားလို့ရပါမလားမရဘူးတကယ်မိဘနှစ်ပါးရဲ့ခုံကျေးဇူးကိုတရှိထင်ရှားဘဝတွေကဆင်ခြင်အောင်မိလိုက်တဲ့အခါစောစောကပြောတယ်လို့ငါအဖေတဖြည်းဖြည်းအိုလာပြီငါအဖေတဖြည်းဖြည်းနာလာပြီငါအဖေတဖြည်းဖြည်းသေဖို့နီးလာပြီပဲဆိုတဲ့အတိလည်းဝင်လိုက်ရအိုတဲ့သဘောကိုအိုဖို့ငါတားလို့မရနိုင်ဘူးနားတဲ့သဘောကိုအဖေမနာဖို့ငါတားလို့မရနိုင်ဘူးတနေ့နေ့တစ်ချိန်ချင်းအဖေသေသွားရင်မသေဖို့ငါတားလို့မရနိုင်ဘူးယဟန်ဆိုတော့သိမနေဘူးလားသိနေတဲ့အခါမဖြစ်ဘူးငါအဖေဒီတိုင်းနာဘဝတန်တရာခရီးဆက်သွားရင်သားယဟန်ဖြစ်တဲ့တရားဟောနေတဲ့ငါလည်းပဲတောင်းမကြည်ရရောက်လိမ့်မယ်သူလည်းဓမ္မဂတိကပဲဟုတ်လားပြီးတော့မလုပ်ရနဲ့အဖေကိုကျေနပ်နဲ့မကျေနပ်နဲ့ကြိုက်ကြိုက်အဖေလား
ကျောင်းကိုလာဆိုခဏခေါ်ပြီးတော့ခမရသင်္ကန်းဝတ်ဗျာဟာမဝတ်နိုင်ဘူးကိုတော့ကိုလို့ပါမရဘူးပြိတ္တရဲ့အဖေမဝတ်ချင်ဘူးဆိုရင်အကောင်းဆုံးနေရာကိုပို့မဲ့သားဆိုတော့အဖေကြိုက်တာမကြိုက်တာတွေဆွေးနွေးနေတာတွေတိုင်ပင်နေတာတွေမလုပ်တော့ဘူးတခါတည်းပဲကရုံတုံသင်္ကန်းပတ်ပြီးတော့သူ့ကျောင်းမှာပဲသားဖနေအောင်အတူတူနေလိုက်တာခင်ပြိတ္တရဲ့တပြေးအိုပြီးရင်သိရတော့မယ်အဖေရဲ့ဘဝကိုသားဖြစ်တဲ့ယဟန်ကကြိုက်မကြိုက်အမျက်ဆုံးယဟန်ဘဝကိုမပို့လိုက်ဘူးလားပို့လိုက်တယ်အဲ့ဒါပဲပြိတ္တရဲ့ယဟန်ဘဝရောက်သွားတော့လည်းပဲသားဖရဲ့ယဟန်နဲ့အရှင်ပြေအောင်နေလိုက်တော့လေသူ့ဘဝနဲ့သူပျော်သွားတာပဲတခါမှမိဘတွေကမလုပ်ချင်တဲ့အရာကောင်းတာတွေရှိရင်သားသမီးတွေကဖြစ်အောင်လုပ်ပေးဖို့မလိုအပ်ဘူးလားလိုအပ်တယ်ပြီးတော့အဲ့ဒီတောတော်ယဟန်ကြီးဖခင်တောတော်ယဟန်ကြီးနဲ့ကျောင်းထဲမှာအတူတူနေတနေ့ကျတော့အဖေယဟန်ကြီးဟာညောင်ဆောင်ပေါ်မှာလဲလျောင်းရင်းနဲ့သေအံဆဲယောဂလည်းရနေပြီသေကံကြီးရောက်လာရင်ပြိတ္တိအာယုန်နမိတ်အဆိုးတွေကပေါ်တတ်တယ်အာယုန်နမိတ်အကောင်းတွေလည်းပေါ်တတ်တယ်တချောင်းလုံးခွေးတွေတစီစီနဲ့မုံဆိုးအလုပ်လှုပ်လာတယ်ဖခင်ယဟန်ကြီးဆိုတော့ယဟန်ဘဝကိုရောက်နေပြီမဲ့သူကျင်လဲခဲ့တာကပြိတ္တိဖေမကျင်လဲခဲ့တယ်မုံဆိုးဘဝယောဂဝေဒနာတွေနှိစ္စခံရပြီဆိုရအခါကျတော့ဖခင်ယဟန်ကြီးရဲ့နမိတ်တွေမှာပြိတ္တိရဲ့အကုသိုလ်နမိတ်တွေပေါ်လာပြီဟိုသောနာတောင်ကြီးကခွေးနဲ့ကြီးတွေဝိုင်းပြီးတော့သူ့နောက်ကိုလိုက်တာယဟန်ကြီးအဲ့ရထဲမှာအာယုန်နမိတ်တွေပေါ်နေပြေးကြောက်နေကြောက်တာရီသောနာအရှင်ဘုရားရဲ့ကေပါအောင်ခွေးတွေဝိုင်းလာပြီးခွေးတွေဝိုင်းလာပြီးအဖေနောက်မှာဝိုင်းလိုက်နေပြီလို့ထိတ်လန့်ကြနဲ့អော်လိုက်တဲ့အခါတာယံအရှင်သောနာကတိလိုက်ပြီဩငါအဖေအကုသိုလ်နမိတ်တွေပေါ်နေပြီအကုသိုလ်နမိတ်တွေပေါ်နေပြီငရဲနမိတ်တွေပေါ်နေပြီပြိတ္တိအဲ့ဒီစိတ်ကြီးနဲ့ကအဲ့ဒီအချိန်ဒီဟန်ကြီးပြန်တော်မူသွားရင်ဘယ်ကိုရောက်လဲဘေးရောက်တယ်ဒီတော့တာယဟန်ကကျေးဇူးကုန်လည်းသိထားတယ်တရားရဲ့လမ်းကြောင်းလည်းသိထားတဲ့အခါကျတော့ဘာမှအဖေကိုပြန်မပြောတော့ဘဲနဲ့ကျောင်းမှာရှိတဲ့ကိုရင်လေးတွေကိုသွားရတဲ့ပန်းတွေကိုချိုးခဲ့တာခူးခဲ့စားကွာတိုးတဲ့တော့တောပန်းတောင်မှရတာတွေအကုန်ခူးခဲ့စားဆိုပြီးတော့ကိုရင်လေးတွေကိုပန်းခူးတော့ပန်းတွေလည်းရလာပြိတ္တိဤစက်ရဇေဒီရင်ပြင်ဘောဓိရင်ပြင်တစ်ခုလုံးမှာပန်းမွေရာကြီးလို့ခင်းပြီးတော့ဖြန့်ကျဲပြီးတော့ပူဇော်ကတ်လူပြီးတဲ့အချိန်ကျတော့မလုပ်လဲဆိုရင်ညောင်ဆောင်ကြီးပေါ်မှာစောစောကပြောတယ်အကုသိုလ်ငရဲနမိတ်တွေခံစားနေရတဲ့ဖခင်ယဟန်ကြီးကိုတင်ပြီးတော့ဇေဒီရင်ပြင်အထိခေါ်လာဇေဒီရင်ပြင်ခေါ်လာလဲပြီးတော့ဇေဒီရင်ပြင်လည်းရောက်တတိယတစ်ချက်မယတစ်ချက်ဖြစ်နေတဲ့ဖခင်တောတော်ယဟန်ကြီးကိုအဖေယဟန်ကြီးဟောလိုက်မှာဇေဒီကြီးရဲ့ပန်းဝန်းကျင်တခွင်ဇေဒီရင်ပြင်တစ်ခုလုံးမှာပန်းမွေရာကြီးအသွင်နဲ့ကတ်လူလို့ထားပါတယ်ဟောဒီပန်းမွေရာကြီးအသွင်ကတ်လူထားတဲ့ပန်းတွေကဖခင်အရှင်ဘုရားယဟန်ကြီးရဲ့ကုသိုလ်အဖြစ်နဲ့လှူပေးတာပါယဟန်ကြီးရဲ့အလှူအရှင်ဘုရားရဲ့အလှူအနေနဲ့လှူပေးတာပါအဖေဒါကြောင့်မြတ်စွာဘုရားရဲ့ခုံကိုအာယုံပြုပြီးတော့ဒီပန်းတွေလှူလိုက်စမ်းပါအဲ့ဒီလိုလှူပြီးလို့ရင်တုတ်ကလေးကလည်းတက်နိုင်တဲ့တော့လိုက်ပြီးတော့ရွတ်ပါအောင်တဲ့တပည့်တော်ရဲ့ဟောဒီပန်းအလှူသည်ဆင်းရဲသားရဲ့အလှူအဖြစ်နဲ့ရှင်တော်မြတ်ဘုရားအလှူခံတော်မူပါအရှင်ဘုရားရဲ့အပေါ်မှာလူတိုင်းရလိုက်တဲ့ဟောဒီကောင်းမှုကုသိုလ်တွေကတပည့်တော်ရဲ့စိတ်ဓာတ်တွေကိုကြည်လင်အေးမြပါရစေဒီလိုလေးနဲ့အဖေဆူတောင်းလိုက်အောင်ဆိုပြီးတော့နှုတ်ကတိုင်ပြီးတဲ့ဓမ္မဂတိကညာဆိုလဲစီကပတ်ကုန်းတိုင်ပြီးတော့မြတ်စွာဘုရားကိုပန်းနေနဲ့ပူဇော်ခိုင်းလိုက်တာမြတ်စွာဘုရားကိုပန်းနေနဲ့ပူဇော်ခိုင်းလိုက်တဲ့သားရဲ့စီမံမှုရဲ့နောက်မှာတသွေမတိလိုက်နာပြီးတော့ရွတ်လဲရွတ်ဆိုလဲဆိုစိတ်တွေနဲ့အာယုံညွတ်နူးပူဇော်လိုက်တဲ့အဲ့ဒီယဟန်တော်ရဲ့အဖေတော်တော်ယဟန်ကြီးဟာစိတ်တွေတပြေးကြည်လင်လာပြီးတော့ဘုရားဂုဏ်တော်တွေအာယုံလေးမှာပြန်ပေါ်ဘုရားရှင်မှာပူဇော်ထားတဲ့ပန်းမွေရာကြီးတွေကြည်ပြီးတော့အိုးပန်းမွေရာကြီးနဲ့ရှင်တော်မြတ်ဘုရားကိုငါကိုယ်စားငါသားလေးကငါအတွက်ပူဇော်ပေးတယ်ကြည်နူးနေတဲ့စိတ်တွေပြန်ဝင်လာပြီဆိုတဲ့အချိန်ယောဂဝေဒနာပြန်ဖောက်လာတော့အာယုန်နမိတ်ကပြောင်းသွားတယ်။ဘာနမိတ်တွေပေါ်လာလဲဆိုရင်နတ်ပြည်၆ဓမ္မနန္တော်ဥယျာဉ်ကြီးတဲ့တကွာဥယျာဉ်မျိုးစုံနေ
ပန်းမွေရာကြီးနဲ့အတူပဲသူ့ရဲ့စိတ်အာယုံမှာပန်းမွေရာကြီးတွေကဥယျာဉ်ကြီးထဲမှာရောက်နေတဲ့ရောင်ရောင်နတ်သမီးလေးတွေဝိုင်းရံပြီးတော့လာပါခေါ်နေတဲ့ခေါ်တန်လေးဝိုင်းရံပြီးတော့ပြုစုရရနေတဲ့အတန်လေးခံရကြားရပြန်တော့ဖေကြပါအဲ့ဒါလေးလည်းမကြိုက်တော့ပါဘူးဆိုပြီးတော့ညင်းလိုက်တဲ့အခါတာယန်ကအဖေဘာတွေဖြစ်လို့အောနေတာလဲဟာဒီမှာနတ်သမီးတွေအကုန်လုံးကဝိုင်းရံနေတယ်အဲ့ဒါလေးလည်းမလိုချင်တော့ဘူးမအဆက်တော့ဘူးလို့ပြောလိုက်တဲ့အတန်ကြားတော့မှတာယန်ကဝမ်းသာသွားတယ်ဩငါအဖေဟာဒီကနေ့မှာအကုသိုလ်ငရဲနမိတ်ကနေကုသိုလ်ကံနဲ့အာယုံပြုတ်ပေးလိုက်တာနတ်ပြည်ကောင်းတဲ့နမိတ်ကိုအာယုံရသွားပြီဆိုပြီးတော့စိတ်လွတ်ကိုယ်လွတ်အဲ့ဒီမှာယဟန်ကြီးကိုပြုစုလိုက်တဲ့အချိန်ဖခင်ယဟန်ကြီးဟာမုတ်ဆိုးဘဝကဝတ်လာတဲ့ယဟန်လို့ဆိုတော့လေကောင်းတဲ့နမိတ်လေးနဲ့အာယုံပြုတ်ပေးလိုက်တာပြိဿရဲ့နှချမ်းသာတော့ရမသွားဘူးလားရသွားတယ်ဒီတော့သေတဲ့အချိန်ကျမှပေးလိုက်တာလားမသေခင်ပေးလိုက်တာဟာသိအရေးကြီးတယ်ဟုတ်လားဒါကြောင့်အားလုံးဓမ္မဆွေတော်မျိုးတော်တွေအိုတဲ့သဘောတရားကိုမအိုပါနဲ့လို့တောင်းတလို့မရဘူးဆိုတာသိနေပါတယ်နားတဲ့သဘောတရားကိုမနာပါနဲ့လို့တောင်းတလို့မရဘူးဆိုတာလည်းသိနေပါတယ်သိတဲ့သဘောတရားကိုမသိပါနဲ့ပျက်စီးတတ်တဲ့သဘောတရားကိုမပျက်စီးပါနဲ့ကုံဆုံးတတ်တဲ့ဘဝတွေကိုမကုံဆုံးပါနဲ့တောင်းတလို့ရရဲ့လားမရဘူးဆိုတာသိလဲသိနေတယ်တောင်းတလို့မရတဲ့အရာတွေကိုလည်းကိုယ်တိုင်ကိုယ်ကြသိနေတယ်မိဘနှစ်ပါးရဲ့ခုံကျေးဇူးတွေကိုလည်းပဲကိုယ်တိုင်ကိုယ်ကြခံစားရပါရဲ့ကဲနဲ့အိုးတဲ့အချိန်ကြမှာလုပ်ပေးမယ်နာတဲ့အချိန်ကြမှာလုပ်ပေးမယ်သေသွားတဲ့အခါကျမှအာယုံပြုလို့လုပ်ပေးမယ်ဆိုရင်အပြည့်အဝဝမ်းသာနိုင်မှာမလားဝမ်းမသာနိုင်ဘူးဒါကြောင့်အားလုံးဓမ္မဆွေတော်မျိုးတော်တွေကိုသတိပေးခြင်းတာဥစဉ်ဆိုရင်ဒီအပိုင်းမှာအဲ့ဒါတွေခဏပြန်တွေးတယ်ဘာဖြစ်လို့လဲဒါအားလုံးအချိန်တွေတည်နေတာပဲမင်းနိုင်ဟိုတုန်းကဘာမှမရှိတဲ့ဘုံအခုဆိုရင်အဖေဘာလို့ရှင်နဲ့လုပ်ပေးနိုင်လဲအဖေနဲ့ပတ်သက်တဲ့အလှူတွေသူလူချင်းတဲ့အလှူတွေကိုလိုက်လှူတိုင်းအဖေကိုသတိရစရာလေးပဲဖြစ်နေတာအဲ့တော့သတိရပြီမဲ့ပြိတ္တရဲ့ဒီအလှူမှာအဖေပါသေးရဲ့လားမပါတော့ဘူးဘလို့မှခေါ်လို့မရနိုင်တော့ဟုတ်လားသို့တော်ပြိတ္တရဲ့ဝမ်းနည်းစရာတွေကဝမ်းသာစရာတစ်ခုကောင်းတာဘာလဲဆိုရင်ဦးသေးဖေဟာဒီကနေ့မနက်10 နာရီတည်မယ်လို့ဒီနေ့လို့ညတရားပွဲကပြန်လာတဲ့အချိန်ဖျော်ဖြူတရားပွဲကပြန်လာတဲ့အချိန်ဟုတ်လား10 နာရီလောက်ရှိပြီဖေးလို့ဒီညအတွက်ပေးမရွရတယ်ပေးရွတ်ပေးမယ်ဆိုတော့လက်လေးကားတယ်အနားလာဦးသေးအနားသွားပြီလက်ကလေးကိုဆွဲပြီးတော့ဘိုက်ပေါ်တင်တယ်သူ့ဘိုက်ပေါ်တင်တယ်သားတဲ့အဖေလေးတဲ့ဖောင်းတာမှတ်လို့မရဘူးဖြစ်နေတယ်တဲ့ပိန်တာပဲမှတ်လို့ရတယ်သူကသူ့အမှတ်ကိုအမှန်တိုင်းပြောနေတာယောဂအမှန်ကိုသိထားတယ်ကိုကဆွတ်နေခံစားလိုက်ရတယ်။အော်အဖေဟာဘာပဲပြောအဆုတ်ကန်စားဆိုတော့အဆုတ်ကအကုန်ပျက်စီးနေတာကိုသိတဲ့အတွက်အသက်ဘလောက်ပဲရှူသူ့ရဲ့အသက်ရှူနှုန်းကဖောင်းတဲ့အထိမရောက်နိုင်တော့ဒီတော့ तू ကရှူပြီးတော့သူ့ကိုယ်သူတော့အာရပါရမှတ်နေတာပေါ့ဖောင်းတာ तू မသိတော့ तू အားမရဘူးဖြစ်နေတာပိန်လာတော့ तू သိတယ်ဆိုတော့အော်အဲ့ဒီမှာဝမ်းနဲ့ဝမ်းသာပဲခံစားလိုက်ရတယ်ဘာပဲပြောဘဝတစ်ခုမှာတွေ့ခွင့်ရလိုက်တဲ့အဖေဆိုတဲ့ဒီပုဂ္ဂိုလ်အပေါ်မှာမိမိပြုလိုက်တဲ့တရားနဲ့ပေးဆက်လိုက်တဲ့ကျေးဇူးလေးဟာအဖေတကယ်ရသွားတယ်ဆိုတာလေးကတော့စိတ်ထဲမှာကြည်နပ်လိုက်တယ်ဟုတ်လားဘာပဲပြောလေဒီအာယုံလေးနဲ့ तू မှတ်နေတယ်ဆိုရင်ဘယ်တော့မှမကောင်းတဲ့နေရာတော့မရောက်တော့ကိုယ်ကလည်းဒီကျေးဇူးကိုဆက်ချင်လို့မြို့အထိခေါ်ပြီးတော့ကျောင်းမှာအတူနေပြီးတော့ပေးဆက်လိုက်တဲ့အခါမှာအော်ငါအဖေဟာယောဂဝေဒနာဒီလောက်နှိမ့်ဆက်နေတာတော့သူတရားအမှတ်လေးနဲ့နေပါလားဆိုတဲ့အတိသိလိုက်ရတာအလွန်ပဲကျေနပ်သွားတယ်သို့တော့အဖေသိရတော့မယ်ဆိုတာတော့ကိုသိလိုက်ပြီပဲအပြည့်အဝဝမ်းသာနိုင်မှာပါဒါမှမဟုတ်ရဲ့အဆိုးလေးကအကောင်းတွင်ဒါကတကယ်ဝမ်းသာရမှာဟုတ်တယ်မလားတနေ့နေ့တစ်ချိန်ချိန်မှာအဖေနဲ့သေခွဲခွင့်ရမယ်ဆိုတာလေသိပြီးသားပါပဲမသိခင်ကာလလေးမှာကိုပြုပေးလိုက်တဲ့ကောင်းမှုလေးကအဖေအတွက်တန်ဖိုးတစ်ခုရသွားတယ်ဆိုရင်ဘလောက်ဝမ်းနေရပြိတ္တရဲ့ဝမ်းသာမှုတွေရှာလို့မရဘူးလားရောအဖေကိုပြောလိုက်တယ်အဖေကဒီဖောင်းတာပိနာတွေမမှတ်နေလို့သားလည်းအမှတ်တမဲ့ဖြစ်သွားတယ်လို့ဒီတော့အဖေလေးခန္ဓာကိုယ်ကြီးဟောဒီသဘင်ကနေပြီးတော့ခြေပြားအထိကိုအဖေအာယုံပြုပြီးတော့
မမြဲတဲ့အနိစ္စခန္ဓာကိုယ်အနိစ္စမမြဲဘူးအနိစ္စမမြဲဘူးအနိစ္စမမြဲဘူးအဖေဒီလောက်ပဲရှုလိုက်စိတ်လေးနဲ့ပဲအဖေရှုတော့ဟောင်းတာပိန်တာလည်းမရှုနဲ့နှာသီးများလည်းမရှုနဲ့တော့ခန္ဓာကိုယ်ကြီးကိုမမြဲဘူးမမြဲဘူးမမြဲဘူးအနိစ္စအနိစ္စဆိုတာပဲအဖေမှတ်လိုက်ဆိုတော့ဩအဲ့လိုမှတ်ရင်တော့ကောင်းတာလေကောင်းတယ်အဖေအဲ့တိုင်းကမှတ်ဆိုမှတ်ပေးလိုက်တာတကယ်မှမပြိတ္တိတရားအမှတ်နဲ့သိတဲ့လူတွေအော်သိကောင်းတယ်ဦးစေအဖေကသူကလို့သင်္ကန်းလေးပါလေသူအမြတွေဝေပြီးတော့အဲ့ရတဲ့လဲအောင်မယ်ဆိုလိုက်တယ်2မိနစ်အတွင်းမှာသိသွားတာအမြဝေပြီး2မိနစ်အတွင်းမှာသိခွင့်ရပါဘာပဲပြောအဖေသေးရလို့စွန့်လို့ဆုံးရှုံးလိုက်ရပြီမင်းတို့အဖေလှုပ်သွားတဲ့အလုပ်လေးတွေကငါကျေးဇူးဆက်လိုက်ရတာအဖေတကယ်ရသွားတယ်ဆိုတဲ့အတိလေးရတော့ပြိတ္တိပီတိလေးအနေနဲ့မကြံခဲ့ဘူးလားကြံခဲ့တယ်ဒါကြောင့်အားလုံးဆွေတော်မျိုးတော်တွေအဲ့လိုမျိုးဖြစ်စေခြင်းလားဟောဒီဘဝကြီးထဲမှာအဖေမေထင်ရှားရှိတဲ့သားသမီးတွေလည်းပါကြပါလိမ့်မယ်ဓမ္မမို့ဟောဒီကိုတော်လုံးအဖေမရှိတော့ဘဲနဲ့အမေသာရှိတော့တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါလိမ့်မယ်ဓမ္မမို့အမေမရှိတော့ဘဲနဲ့အဖေသာရှိတော့တဲ့ပုဂ္ဂိုလ်တွေလည်းပါရင်ပါလိမ့်မယ်ပရိသတ်၏အိုးတဲ့သဘောနာတဲ့သဘောသိတဲ့သဘောပျက်စီးတဲ့သဘောကုံဆုံးတဲ့သဘောဆိုတာတောင်းတလို့မရနိုင်ဘယ်လိုမှမဖြစ်ဖို့တောင်းတလို့မရနိုင်တဲ့အတွက်ကြောင့်အိုးအောင်နာသိအောင်ပျက်စီးအောင်ကုံဆုံးအောင်စောင့်မနေပါနဲ့တဲ့ကိုပြုတဲ့ပြုတိုက်တဲ့ကောင်းမှုလေးတွေပြုပေးထားဖို့လိုပါတယ်မလိုအပ်ဘူးလားအဖေမရှိတော့ဘူးဆိုရင်ပရိသတ်ရဲ့ဘလောက်ကြီးကျယ်ခန္ဓာတဲ့အလူကြီးဖြစ်ပါစေဘလောက်ပင်အောဝဲကောင်းအောင်ရှိတယ်လို့ဆိုကြပါစေဘယ်တော့မှမပြည့်စုံနိုင်တော့ပါဘူးဒါကြောင့်အဖေရှိတော့အမေရှိတော့မိသားစုတွေပြည့်စုံပြီးတော့နေခွင့်ရတဲ့အချိန်လေးမှာပြုနိုင်တဲ့ဒါနကောင်းမှုလေးမိဘနှစ်ပါးအတွက်ဖြစ်အောင်ပြုပေးပါပြုနိုင်တဲ့သီလကောင်းမှုလေးတွေမိဘနှစ်ပါးရအောင်တွဲလို့ဆောက်တည်ပေးပါမိဘနှစ်ပါးအတွက်အမြတ်ဆုံးတရားဓမ္မလေးတွေနဲ့စောင့်ရှောက်ပေးရင်းကျေးဇူးပေးဆက်နိုင်ပါစေမလွန်ဆန်နိုင်ဘူးဆိုတာမိနေရင်တောင်းတမရဘူးဆိုတာမိနေရင်ပြိဿရဲ့အဲ့ဒါတွေကလှုပ်ဖြစ်ပါမလားမလှုပ်ဖြစ်ဘူးဒါကြောင့်မိဘနှစ်ပါးလိုချင်တဲ့အရာဆိုရင်လည်းစွမ်းနိုင်အောင်ကြိုးစားပေးတာမိဘနှစ်ပါးဖြစ်ချင်တာဆိုရင်လည်းစွမ်းနိုင်အောင်ကြိုးစားဖြစ်အောင်လုပ်ပေးတာအဲ့ဒီမှာအဆိုးဆုံးခံစားချက်တစ်ခုကပြိဿရဲ့အဖေကဆေးရုံပေါ်ရောက်နေပြီညညတရားဟောရင်အမေကိုခေါ်လာတရားဝဲပြီးရင်ကြောင်းမပြန်နိုင်ဘူးဆေးရုံပြီးအဲ့မှာပဲဆေးရုံပေါ်ဒရင်းသက်လေးပေါ်အေးပြီးအဖေဘေးနားမှာရုပ်ဖက်ပြီးအဲ့တော့တရက်ကြတော့အမေပါသွားတော့သူကအမေကြည့်ပြီးတော့အမေကလည်းအဲ့ဒီနေ့ကျမှဦးဇင်းကနောက်အဖေနေကောင်းသွားရင်အမေတို့ရွာမှာအလှတစ်ခုပြန်ညာအောင်ဆိုတော့ကိုယ်ဓမ္မပူဇာလေးရတယ်အဲ့လိုကလည်းတလမှနည်းနည်းရတာလေးစုပြီးတော့ကဲအမေနဂတ်လေး100လောက်တော့ဝယ်သွားအောင်အမေဒီနဂတ်ကမလှတော့ဘူးဆိုနဂတ်လေး100အသစ်ဝယ်ပေးတာကိုယ်တိုင်မှာပဲဘာပဲပြောဥဖြားအမေကိုလှူအောင်မယ်ဆိုလှူပေးလိုက်တာအောင်မယ်ဆေးရုံသွားပြီးတော့ဟိုကလူမမာသာဖြစ်နေတာအမေမျက်နှာကျတော့တေချာကြည့်နိုင်ဟုတ်လားအမေကြည့်ပြီးအမေတဲ့နှစ်နဲ့ကအသစ်ကြီးပါဟုတ်လားဟုတ်ပါလေဟိုကအမေလည်းဘယ်သူဝယ်ပေးတာလဲဟောတော်သားသူဓမ္မပူဇာလေးစုတာအမေကိုအရင်ဝယ်ပေးမယ်ဆိုဝယ်ပေးတာဆိုတော့ဦးစိမ့်မနဲ့ကအတူတူချစ်တာနော်တဲ့အဖေကိုပါဝယ်ပေးမှာလေဟာအဖေလည်းပေးမှာအဖေလည်းနောက်တော့စုမှာဘာလို့ချင်းလဲဆိုလက်စွပ်ဟုတ်လားအဲ့ဒါဝယ်ပေးမယ်လို့အဖေဒါဆင်းရောဆင်းအဖေလက်စွပ်ရမယ်အဲ့လိုပဲပြောတာအဲ့ဒါကိုလေကိုကအမတ်တမဲ့ပဲသူကျေနပ်အောင်ပြောထားတာဟာလာသမျှလူနာမေးတဲ့တရားဓမ္မတွေကိုလေသူ့အမေကိုအမလေးအခုငကတ်ဝယ်ပေးတာကျုပ်ကိုဆင်းရောဆင်းလက်စွပ်ဝယ်ပေးမှာအဲ့လာနေ့တိုင်းလူတတိယနေတယ်အဲ့လိုမျိုးလိုရင်းကိုကလည်းမလို့အမတ်တမဲ့သူသေးသွားတဲ့အခါကျတော့ကိုကလည်းအမတ်တမဲ့ပဲအဲ့ဒါဟိုတလုံးကမှအမေအိမ်နဲ့ပြောနေကြတာပါအဖေအတွက်ဘာလို့လူလိုက်ပဲဘာလို့လဲသူဘာလို့ရင်းလဲဆိုအမေကတခုပြောတဲ့အခါအမေကနေစမ်းမအောင်လို့နောက်ကြောင်ရမှာလို့လုံးပြန်ပြီးသားပဲအဖေတော်ကတော့လက်စွပ်ဝယ်မပေးနဲ့လို့မျက်ရည်ကျတာမြင်ရင်တော့ဟာဒုက္ခပဲအမေကမပြောပါနဲ့ချက်ချင်းကိုလောက်ရတာဟုတ်လားအဲ့တော့ပြိဿကြီးဒါအမေပြောတာလည်းကောင်းတော့ကောင်းပါလေအကယ်၍ကဲအမေဆိုတာရောပြိဿကြီးသိခြင်းသဘောတရားကိုမသိပါနဲ့တောင်းတလို့ရပါမလားမရနိုင်တော့ဘာပဲပြောပြိဿကြီးလုံမပေးလိုက်ရတာကြီးတွေကကိုမရှိတော့ဘူးဆိုတဲ့အချိန်ကျရင်နောင်တရစရာဖြစ်မသွားဘူးလားဒါအဲ့ဒါလေးတွေကိုဒီညပြောကြတယ်ဒီနေ့တနေ့တော့မနေ့ကအရင်ကဒါလေးပဲတွေးနေနဲ့ဟောဘာပဲပြောအားလုံးကိုငါနည်းနည်းတော့တတိပေးမှပဲဒါကြောင့်ရှာမတွေးနိုင်တဲ့ဂုံကျေးဇူးတွေဆိုတာကပြိဿရေအဖေသေးသွားပြီးကြာပြီဆိုရင်ကြာလေးမေ့လို့မရနိုင်တာကိုယ်တိုင်ခံစားနေရပါတယ်ဒါကြောင့်အလုံးသောဒုက္ခဓမ္မပေါင်းသူတော်ကောင်းတွေ
အာလုံးသောဒုပရိသတ်ပေါင်းသူတော်ကောင်းနေလျက်ပဲရှာမတွေ့နိုင်တဲ့ဂုံကြီးစုတွေကြီးမားတဲ့မိဘနှစ်ပါးနဲ့နေရတဲ့အတွက်ကြောင့်တနည်းနေ့တစ်ချိန်ရင်သိတဲ့သဘောကိုမသိဘူးတောင်းတလို့မရလို့ခွဲကြရပြီဆိုရင်ငါမလုတ်ပေးလိုက်ရလေခြင်းငါမပြုတ်ပေးလိုက်ရကြခြင်းငါမဆောင်ရှောက်လိုက်ရလေခြင်းဆိုတဲ့နောင်တတရားတွေမရဖို့ရန်ကြားလေးလေးမမိနိုင်ဘူးဆိုတာကိုသိဖို့ရန်အတွက်တတိပေးပါတယ်ဒီတော့အဲ့ဒီအတိတံဝေကပထမဖြစ်ပေါ်လာတဲ့တံဝေကဒီတော့အဲ့ဒီနောက်ထပ်ကြီးကြီးမားမားကောင်းတဲ့တံဝေကဘာပေါ်လာလဲဆိုရင်ဦးဇင်းတို့အခုမြန်မာနိုင်ငံမှာဖြစ်နေတဲ့အကျင့်တစ်ခုဒုဗိဒ္ဓနော်နှစ်ပတ်လေဆိုပြီးတော့မိဘနှစ်ပါးအတွက်မလုပ်ကြဘူးလားဒါဥစဉ်တော့ဘုန်းကြီးဆိုတော့ပိုသိတယ်လူတွေကဘာဖြစ်လို့လဲလူတိုင်းကိုဖိတ်ချင်မှဖိတ်နေမှာဘုန်းကြီးကတော့ကိုယ်တကားတိုင်းမှာဟိုရမ်းမြအဖေတစ်နှစ်ပြည့်အမေတစ်နှစ်ပြည့်အဖေသုံးနှစ်ပြည့်အမေလေးနှစ်ပြည့်နဲ့မပင့်ဘူးလားနှစ်ပတ်လေတွေတော့ပြိဿရေလုပ်နေတာပဲဘာဖြစ်လို့လဲကြာလေမမေ့လေရှာမတွေ့နိုင်တဲ့ဂုံကြီးဆိုတဲ့ကြောင့်ကြာလို့မမေ့နိုင်တာသဘာဝပါပဲအဲ့ဒီသဘာဝအတိုင်းမမေ့နိုင်တဲ့အတွက်ကြောင့်ဟောဒီကိုတော်လည်းပဲအဖေတစ်နှစ်ပြည့်တော့လဲကောင်းမှုတွေပြုလိုက်တာပါပဲအဖေနှစ်နှစ်ပြည့်တော့ကလည်းပြုခဲ့တာပါပဲအခုအချင်းအဖေလေးနှစ်ပြုလိုက်တော့လဲသိန်းရာချီလို့လှူလို့ပြုလိုက်တာပါပဲပြုပြီးရင်ပြိတ္တရဲ့အမြတွေဝေဒါလေးနဲ့ပဲပြီးသွားကြတာများတယ်ဟုတ်တယ်မလားတခါတလေနှစ်တွေပြန်ကြတယ်တချို့လူတွေဆိုရတယ်ဟိုဘယ်နေ့တနည်းကနေနေကြရင်တို့အဖေ3နှစ်ပြည့်ရှင်းလာခဲ့ကြအောင်နော်ဘာချက်မှလဲဟောမေးတဲ့လူကလည်းပဲဟိုနာရေးပဲ3နှစ်ပြည့်ဆိုတာနာရေးလားတာရေးလားဘာကြည့်မှလဲကြာစံကြောဟာမိုက်တယ်လာခဲ့မယ်ဟုတ်လားကဲစားတဲ့လူကလည်းတန်ဝေကမပေါအောင်ကျွေးတဲ့လူကလည်း3နှစ်လောက်ဆိုရင်ပေါ့ပေါ့ပဲဟုတ်လားအဖေကိုသတိရလို့ဒါနတော့ပြုတယ်ဒီဒါနလေးနဲ့ပဲပြီးတော့စုစားလိုက်ကြဒါနအမှန်တော့အဖေ3နှစ်ပြည့်ပဲကြားတဲ့အခါကျပြိဿကြီးပစ်ကနစ်ထွက်တာနဲ့တူးလာဟုတ်လားတော်တော်များများသတိပေးနေတာကငါလဲတနေ့ဆိုတာအဲ့ဒါပြောကြတယ်ရှာမတွေ့နိုင်တဲ့ခုံကြီးဆိုရကြောင်းကြာခြင်းကြာတော့ကြာပါမမေ့နိုင်တဲ့မိဘနှစ်ပါးပေါ်မှာနှစ်စဉ်နေ့တိုင်းအလူလေးတွေပြုလို့အမြားလေးတွေဝေရင်းနဲ့ခြေနှက်လို့နေမယ်ဆိုရင်ပြိတ္တိတာဝန်ခြေပါမလားအဲ့တော့ရှာလဲမတွေ့ကြာလဲမမေ့ဆိုတဲ့နောက်မှာငါလဲတနေ့ဆိုတာလေးထည့်ဖို့မလိုအပ်ဘူးလားအဲ့ဒါအရင်နေ့တည်းကအဲ့ဒါပဲတွေးနေတာငါလဲတနေ့ငါလဲတနေ့ဩကြည်စားငါလဲတနေ့သိရအောင်ပါပဲဆိုတာမသိဖို့တောင်းတလို့ရတယ်ငါအဖေဟိုတော့မှငါမသိဖို့တောင်းတပြီးတော့ကြိုးစားတာမရနိုင်ခဲ့ဘူးတောင်းတလို့မရနိုင်လို့အဖေတည်သွားတာ4နှစ်ပြည့်ခဲ့ပြီ4နှစ်ပြည့်တဲ့အချိန်မှာကောင်းမှုတွေပြုနေတဲ့ငါကရောဘယ်နှစ်နှစ်များပြုခွင့်ရှိမှလဲငါလဲတနေ့အဖေလိုသိရမှာစဉ်းစားဖို့မကောင်းဘူးလားတော်တော်များများကငါလဲတနေ့ဆိုတာကိုရောက်အောင်မသွားကြတဲ့အခါမှာတနေ့လာလိုက်အဖေအတွက်လှူလိုက်အမြလေးဝေလိုက်ပြီးသွားလိုက်နောက်တစ်နှစ်နှစ်ပတ်လဲစောင်းလိုက်အဖေအတွက်လှူလိုက်အမြလေးဝေလိုက်ပြီးသွားလိုက်ဆိုရင်တမလွန်ဘဝကအဖေကပြီးခဲ့တဲ့မမြင်ရတဲ့အမွေကိုအကုန်လုံးမယူတာနဲ့တူမနေဘူးလားရှိရတည်သွားပြီလေရှိရတည်သွားပြီအဖေကြည့်လိုက်နှုတ်ကမပြောခဲ့ပေမဲ့ဦးစင်မပေါ့နဲ့နော်ဦးစင်အဖေချမ်းမာရေးဒီလောက်ဆောင်းလျှောက်ကောင်းအောင်နေတာတရားတွေထိုင်သီလတွေမြဲအောင်နေတာလည်းပဲ80ပဲနေသွားရတယ်အခုအဖေတည်သွားပြီငါသားလေးတနေ့တည်မှာတော့မပေါ့နဲ့လို့မပြောဘဲနဲ့ပြောတာနဲ့မတူဘူးလားကိုယ့်ရှိကတည်သွားတဲ့လူတွေအကုန်လုံးကြည့်လိုက်လိုက်ရင်ဘာတွေယူသွားလို့ရလဲဘာမှယူသွားလို့မရဟောဒီလောကကြီးအလယ်မှာသာသမီတွေမြောင်များစွာမွေးထားပေးခဲ့တယ်မြောင်များစွာသောသာသမီတွေကိုလူရန်စီဖို့ရန်အတွက်ကြိုးစားလို့အဖေမေတွေရုန်းကန်ပေးခဲ့တယ်တတ္တအရာအဖေနဲ့အမေတော်တော်များများကရှိကတည်သွားကြပေမဲ့နောက်ကကြံခဲ့တဲ့သာသမီတွေကတည်သွားတဲ့အဖေအမေစီကနေငါလဲတနေ့တည်ရမှာဆိုတဲ့အမွေယူဖြစ်တာများသလားမယူဖြစ်တာများသလားမယူဖြစ်ဘူးဒီတော့အဖေတည်သွားတဲ့အချိန်မှာဘာတစ်ခုမှယူသွားခွင့်မရသလိုပါပဲငါတနေ့တည်ရင်နဲ့ငါလေးတနေ့တည်သွားခဲ့ရင်ဘာတွေများယူခွင့်ရမှာလဲစဉ်းစားဖို့မကောင်းဘူးလားဒါကြောင့်ငါလေးတနေ့
ဘာဖြစ်မလဲအဖေမေရောဘသူယဉ်သိမယ်ဆိုပြောလို့ရပါမရဘူးငါလည်းတနေ့သိရင်ဆိုတဲ့သဘောတရားကိုမသိလို့တောင်းတလို့မရဘူးငါကိုမွေပွေလိုက်တယ်ငါမိဘနှစ်ပါးလည်းပဲသိရင်ဆိုတဲ့သဘောတရားကိုမသိဘူးတောင်းတလို့ငါမရနိုင်ဘူးငါအဖေမေကိုလည်းမသိဘူးတောင်းတလို့မရငါလည်းတောင်းတလို့မရဘူးဆိုရင်တရှိထေရှားတူဆုံးတွဲလို့ရှင်ဝင်ရတဲ့အချိန်လေးမှာငါအဖေငါအမေပေါ်မှာလိုအပ်တာလေးကိုငါတတ်နိုင်အောင်ကြိုးစားပြီးတော့ပြန်လည်ပေးဆံမယ်ငါအဖေငါအမေအတွက်တည်သွားတဲ့အခါမှာအမျက်ဆုံးတရားဓမ္မတွေပါသွားဖို့ငါရအောင်ကြိုးစားပေးမယ်လို့တနေ့သိရမှာကိုကြိုတွေးပြီးတော့ကိုယ့်အတွက်လည်းတောင်းကြီးမိဘနှစ်ပါးအတွက်လည်းစောစောကယဟန်အရှင်သောနာမထေရလို့မသိရင်ပေးလိုက်တဲ့ကျေးဇူးဆက်လေးတွေနဲ့ဆက်လိုက်ရရင်ပြိဿရဲ့နောင်တတွေရပါမလားမရနိုင်ဘူးဒါကြောင့်ငါလည်းတနေ့အိုရအောင်မငါလည်းတောင့်တလို့မရဘူးနာရအောင်မသေရအောင်မပျက်စီးရအောင်မဟောဒီဘဝကြီးတစ်ခုကုန်ဆုံးရအောင်မဟုတ်တယ်မို့လားဒီတော့မအိုခင်မနာခင်မသေးခင်မပျက်စီးခင်မကုန်ဆုံးခင်လေးမှာငါလည်းတနေ့ငါလည်းတနေ့ငါလည်းတနေ့သေရအောင်မလို့သိရင်တရားလေးကိုခဏခဏဆင်ရင်လိုက်တဲ့အခါကိုယ်အတွက်ရအောင်ဒါနကုသိုလ်ကြီးရှာနိုင်ပြီဆိုတော့ကိုယ်တတိယနေတဲ့ကိုမေ့လို့မရတဲ့အဖေကိုကျေးဇူးတွေနေတိုင်းဆက်လို့မရဘူးလားပြိဿငါလည်းတနေ့သိရမှာဆိုတာကိုမရောက်သွားတဲ့အခါကျတော့ကိုယ်မှနေတိုင်းကုသိုလ်ရရလားမှန်တိုင်းပြောတော့ပြိဿကိုယ်မှနေတိုင်းကုသိုလ်ရရလားမရဘူးအမျှဝေတယ်ဆိုတာဘာလို့တာကဲဒုဗိဒ္ဓအိမ်မှာအလူတန်းနေပြီးရင်ရေစက်ချပြီးဘလို့ဩလဲအမျှဝေတာဘာလို့လဲအမျှဝေတယ်ဆိုတာမျှဝေခံစားတာအဲ့ဒါကမျှဝေတယ်ဆိုတဲ့ကကိုယ်မှမရှိဘဲနဲ့သူများကိုမျှလို့ရပါ့မလားဟောအဲ့ဒါပဲမိမိမှာဒါနဆိုတဲ့ကုသိုလ်ကောင်းမှုတွေရှိလိုက်ပြီးမိမိရှိလိုက်တယ်ရလိုက်တယ်အဲ့ဒီဒါနကုသိုလ်တွေကိုဟိုဘဝကအဖေနဲ့တကွာ32ဘုံကျင်လေကုန်သောတတ္တဝါတွေမျှဝေခံစားကြပါယူကြပါအမျှလို့ပေးဝေတာဒီတော့ငါလည်းတနေ့သိရမှာဆိုတဲ့အသိဝင်လိုက်တာနဲ့နေ့စဉ်ဒါနတွေလည်းပြုပြစ်တယ်ပြုပြစ်တဲ့ဒါနတွေကိုရတဲ့အခါကိုရှိတော့ကိုအဖေရောအမျှဝေလို့မရဘူးအဲ့ဒါပဲဒါကြောင့်ငါလည်းတနေ့ဆိုတဲ့နေရာလေးကိုရောက်အောင်တွေးလိုက်တာနဲ့ဒါနကောင်းမှုတစ်ခုပြုဟာဘုန်းကြီးရောက်မသွားနိုင်ဘူးလားအိမ်မှာဆောင်းကကြတဲ့ဘုန်းကြီးလှူမှာပေါ့ဟာဘုန်းကြီးအထိမစောင့်နိုင်ဘူးအိမ်မှာဘုရားရှိတဲ့ပန်းကမယ်ရဟန်းကမယ်စီမီကမယ်ဆွမ်းကမယ်ကုသိုလ်ကောင်းမှုတွေရအောင်ယူပြီးတော့ရလိုက်တာနဲ့အဖေကုသိုလ်အမျှယူတော်မူပါဝေလို့မရဘူးလားအဲ့ဒါကငါလည်းတနေ့သိရမှာဆိုရင်အတွေးမဝင်ပြိတ္တရဲ့အမှန်တိုင်းပြောနေတိုင်းလုပ်ဖြစ်ရမလုပ်ဖြစ်ဘူးဒါကြောင့်ငါလည်းတနေ့ဆိုတာဒုပရိသငါလည်းပဲတနေ့သိရင်တရားကိုမသိဖို့တောင်းတလို့မရတဲ့အတွက်ကြောင့်သိကိုသိရမှာငါမိဘနှစ်ပါးလည်းပဲသိရင်တရားကိုမသိဖို့တောင်းတမရတဲ့အတွက်တနေ့သိကိုသိရမှာအဖေအမေအရင်သိရင်သိမယ်ငါအရင်သိရင်သိမယ်မသိခင်စัจ जा မှာအဖေအမေအတွက်ငါကအမြတ်ကုသိုလ်တွေရအောင်ပေးမယ်အရှင်တဲ့ဘဝမှာလည်းအမြတ်ကုသိုလ်တွေပေးလိုက်တယ်လို့သိတဲ့ဘဝရောက်ရင်လည်းငါအမြတ်ကုသိုလ်တွေပေးနိုင်ရမယ်အဲ့ဒီအမြတ်ကုသိုလ်တွေပေးနိုင်ဖို့ရအတွက်ငါလည်းတနေ့ဆိုတာကိုရအောင်တွေးပါဟုတ်လားဒီတော့ဌာနကုသိုလ်တွေနဲ့အမြတ်ဝေလိုက်ပြီဆိုတဲ့အခါဟိုဘဝကအဖေတို့အမေတို့ကမကျွတ်သိရင်လည်းပဲအိုးငါသားတွေကငါသမီးတွေကအမျှဝေနေပြီတာဓုဆိုတဲ့အတန်ဟာနားထဲကြားတော့အောင်ကိုကျင့်တတ်လို့မရဘူးလားဒီတော့ဒါနာကောင်းမှုကုသိုလ်လေးနဲ့သာတော်တော်များများကရောက်ရပြီးတော့အမျှဝေနေကြတာများပါတယ်ဒီတဲ့တဆင်းမြင့်တဲ့သီလကောင်းမှုလေးနဲ့များဝေလိုက်မယ်ဆိုရင်ပြိတ္တိအဖေတို့မေတို့ဘဝမှာဘလုံးများကျင့်တတ်လိုက်မလဲဟုတ်တယ်မလားဒါနကုသိုလ်တဲ့မြတ်တဲ့သီလကုသိုလ်ဆိုတာရောရှိမနေဘူးလားရှိပါတယ်ဗျာကဲဒုဗိဒ္ဓအမှန်တိုင်းပြောကြည့်တနေ့ငါးပါးသီလကိုလုံအောင်မထိနိုင်ဘူးဆိုတာကိုတော့အပြစ်လည်းမပြောတော့ဘူးထားလိုက်တော့ခဏနဲ့ဟောနေပြီဥပုပ်ဆိုတာတပတ်မှာဘယ်နည်းလဲအဲ့ဒီတရက်ကိုဥပုပ်နေတိုင်းဥပုပ်ဆောင်ပြည့်ဟောဒါဆိုရင်
အဖေသားတို့သမီးတို့ဒီနေ့ရတဲ့10ပါးသီလကုသိုလ်လေးကိုအမြဝေပါတယ်အမြယူတော်မူပါလို့ပြိဿရဲ့ကိုယ်မှမရှိတော့ဝေလို့ရပါမလားအေးအဲ့ဒါပဲငါလည်းတနေ့သိရမှာပဲမသိခင်ဒီတရက်လေးတော့ဥဖို့ရအောင်စောင့်အောင်မယ်ဆိုရင်ပြိဿရဲ့သီလကုသိုလ်တစ်ပတ်တရက်တော့ပြည့်မသွားဘူးဟောအဲ့ဒီတပတ်တရက်ပြည့်စုံအောင်စောင့်တည်ကျင့်သုံးပြီးတော့အဖေဟောဒီသီလကုသိုလ်လေးနဲ့အဖေအမြယူတော်မူပါလို့အမြပေးဝေလိုက်မယ်ဆိုရင်မမြင်ရတဲ့ဟိုဘဝကအဖေမျက်နာကြီးကတော်လိုက်တဲ့ငါသားတော်လိုက်တဲ့ငါသမီးဌာနတည်းမြတ်တဲ့သီလတွေနဲ့ငါကိုအမြဝေနေတယ်လို့ဘလောက်များကြည်ကြည်နဲ့ကြီးနဲ့သာဓုခေါ်မလဲပြိဿရဲ့မှန်းရင်မရဘူးလားရတယ်ဒါကြောင့်အလုံးတော်တို့ဓမ္မဆွေတော်မျိုးတော်တွေဒါနာလေးနဲ့လည်းရောက်ရဲမနေနဲ့သီလလေးနဲ့တဆင့်မြင့်ပြီးတော့အဖေတို့အမေတို့ကိုအမြဝေပါအောင်ဘာဖြစ်လို့လဲအဲ့ဒီအမြကုသိုလ်ဝေလိုက်ကမှအဖေအမေပေါ်မှာတကယ်ကိုပစ္စည်းနဲ့ဓမ္မနဲ့ကျေးဇူးဆက်တဲ့သားကောင်းလိမ္မာသမီးရတနာဖြစ်မသွားဘူးလားဟင်းဒါတော့မှသီလပဲရှိသေးတယ်ဒါဆိုရင်ဒါနသီလတဲ့ဘာကမြတ်ဘာဝနာတရားဒီတော့သီလတော့10ပါးသီလဥပုံလေးလေးတော့မဆောင်တည်ပြဘူးဆိုတော့ဘာဝနာကျုပ်ကမေးဖို့အတွက်မျက်နှာပူဖို့မကောင်းဘူးလားဒါပေမဲ့မေးပါအောင်မယ်ဘာဝနာတရားတွေပွားပြီးတဲ့အခါရောအဖေတို့အမေတို့ကိုဘယ်နှခါအမျှဝေတပည့်တော်တို့တော့မှမရှိတဲ့အတွက်သူများเจ้าမှာသွားပြီးတော့သာဓုခေါ်ရပါတယ်ဖေဟာစဉ်းစားတော့မေးလိုက်ဦးဇင်းတို့ကငါလဲတနေ့ဆိုတာရောက်အောင်မသွားတဲ့အခါကျတော့အဖေအတွက်တနစ်ပြည့်အောင်လေးစားအောင်ပြီးစောစောပြောတော့တကယ်ချင်းနေဖိတ်ဖိတ်စိဖိတ်စားလိုက်ကြတောက်လိုက်ကြဘုန်းကြီးလည်းပြန်တော့ဒါဟာရေပြီးတော့မင်းသားเจ้าမင်းသမီးเจ้าဘုန်းကြီးเจ้าဖရာเจ้าဟိုเจ้าဒီเจ้าပြောပြီးပြန်သွားတာဟုတ်လားဒါကြောင့်ငါလေးတနေ့အိုတဲ့သဘောတရားတွေ့မှနားတဲ့သဘောတရားတွေ့မှသိတဲ့သဘောတရားတွေ့မှငါသိတဲ့အချိန်မှာသူများတွေလို့အမျှဝေနေစရာမလိုလက်ဆောင်တောင်းနေစရာမလိုပဲနဲ့ငါအထုပ်ငါယူသွားမယ်ဆိုရင်ပြိဿကြီးပုံမကောင်းဘူးအခုဒါနအထုပ်ကြီးတော်တော်ကြီးပြီလားဒါနအထုပ်ကြီးတော်တော်ကြီးပြီလားဟောဒါနအထုပ်ကတော့ဇီဝရေးအချိန်လေးမကောင်းလို့မကြည်သေးပါဘူးခင်ဗျာဒါဆိုရင်ပိုက်ဆံတစ်ပြားမှမကုန်တဲ့သီလအထုပ်ကြီးရောတော်တော်ကြီးပြီလားဟောဗျာဒါဆိုရင်အဲ့ဒီသီလကလည်းဥမမတောင်းသေးလို့ထားလိုက်ပါဦးဗျာဒါဆိုရင်ဘာမှမကုန်ပါဘူးဆိုတဲ့ဘာဝနာအထုပ်ကြီးရောတော်တော်ကြီးပြီလားစဉ်းတော်မစဉ်းစားသေးဘူးစဉ်းစားဖို့မကောင်းဘူးလားအဲ့ဒါပဲပြိဿကြီးဦးစင်းကတော့ခဏခဏတွေးတယ်ဒါကြောင့်ငါလည်းတနေ့ဆိုတာကိုတွေးတိုင်းတာပြိဿကြီးကိုတတိပေးနေတယ်လို့ပဲဟုတ်လားကိုတတိပေးလို့ကိုရအောင်ယူလိုက်တဲ့ကုသိုလ်တွေကဦးစင်းဆိုရင်ညစဉ်ညတိုင်းပြိဿကြီးတရားဝဲပြန်သွားပြီဆိုရင်ကြောက်ရောက်တာနဲ့ကိုပြုလိုက်တဲ့ဒီနေ့ပြုလိုက်တဲ့ကုသိုလ်တွေဒီလပြုလိုက်တဲ့ကုသိုလ်တွေအကုန်လုံးဖော်ပြီးတော့ဘေးဒီလဘေးကြောင်းတိုင်းမှာဘာလူခဲ့တယ်ဘေးဆရာတော်ကြီးကိုဘာလူခဲ့တယ်ဒီနေ့တရားဝဲမှာဘာတွေလူခဲ့တယ်တရားတွေဘယ်လိုဟောခဲ့တယ်ဒီကုသိုလ်တွေအဖေကိုအမျှဝေပါတယ်သူကသူဘယ်ဘဝရောက်နေနေလေအမျှဝေရမှာကိုယ့်အလုပ်ပဲဟုတ်လားအဲ့ဒီအမျှပရိသတ်ကြီးကိုယ်မှမရှိဘဲနဲ့ဝေလို့ရပါမယ်အေးကိုယ်မှရှိတယ်ဆိုတာလေပရိသတ်ကြီးစောစောကပြောတယ်လို့တာမန်သိတဲ့အသိနဲ့ရှိတာရှိတယ်စောစောကပြောတဲ့တန်ဝေကဉာဏ်လေးနဲ့ဩအဖေတော်၄နှစ်ပြည့်ပြီငါလည်းတနေ့သိရမှာပဲငါလည်းတောင်းတလို့မရဘူးမသိဘူးတောင်းတလို့မရဘူးဆိုအသိစိတ်များရှိရင်ပြိဿကြီးများလှူရစ်တယ်များလည်းသီလဖြူစင်တယ်များလည်းတရားအားထုတ်ဖြစ်တယ်ဟုတ်လားအဲ့ဒီတတိပေးစိတ်မရှိတဲ့အခါကျတော့တော်တော်များအခုမသိမဲ့ပုံစံကြီးနေနေတာမဟုတ်ဘူးလားနောက်နှစ်တရားတော်မှာမသေးတဲ့မျက်နှာနဲ့စက်ကော့လက်ကော့နဲ့လုံနေကြတာဇက်တောက်နဲ့သွားနေကြတာအမလီသွားလို့လာလို့ကောင်းတော့လုံလို့ကိုင်းလို့ကောင်းတော့ပြိဿကြီးကျွတ်တို့မြန်မာနိုင်ငံအခုရှိနေတဲ့လူတွေနောက်နှစ်50ဆိုရင်ဒီမျက်နှာတွေဆုံးမအောင်မလားဆုံးပါပါဗျာနောက်နှစ်50ဆိုတာဒါတော်တော်ကြီးရှည်ပြောတာကိုယ့်အသက်နဲ့ချိန်ပြောထားတာပါဟုတ်လား80သမားတွေကျတော့ပြောလို့ရအောင်မလားဒါလည်းပဲပါပဲရှာလို့ကောင်းတော့ဟုတ်လားငါလည်းတနေ့သိရမှာဆိုတော့မိနေတဲ့အခါကျတော့ပျက်စီးတဲ့သဘောတရားတွေတွေ့ရင်လည်းကိုယ်မပျက်စီးဖို့ရအတွက်အတင်းအကျပ်ကိုကင်ထားတယ်ကုံဆုံးတဲ့သဘောတရားတွေကိုတွေ့ပြန်ရင်လည်းကိုယ်မကုံဆုံးဖို့ရအတွက်အတင်းကိုကုံကြုံထားတယ်ပင်ပန်းလိုက်တာမပင်ပန်းဘူးလားအေးဒါကြောင့်ပြိဿရဲ့
ဌာနတမြတ်တဲ့သီလကုသိုလ်လေးနဲ့ကိုယ်အဖေမိပေါ်မှာတတ်ရှိထင်ရှားနဲ့ကွယ်လွန်ခြင်းနှစ်ချိန်လုံးမှအမြဝေနိုင်ပါစေသီလတမြတ်တဲ့ဘာဝနာတရားလေးနဲ့လည်းပဲကိုမိဘနှစ်ပါးတတ်ရှိထင်ရှားဘဝမှာအမြဝေနိုင်ပါစေကွယ်လွန်ပြီးသွားရင်လည်းပဲအမြဝေနိုင်ပါစေမကောင်းဘူးလားသာယထာဘေကဝေမမမတဓမ္မပိစ္ဆဝိပတိတာရိနောအဟုဝဋ္ဌအယံအမကံအနုသာသနိဘေကဝေပရိသနေပါจิตာจิตမိတော်ဒုံမေခြင်းသင်จิตာจิตမိတို့သည်သာယထာရှုကြကုန်လောပတ်ကြကုန်လောသင်တို့ရထားတဲ့ယုတ်တရားနန္တရားရဲ့အပေါ်မှာဘာဝနာတရားများနဲ့ပွားများကြပါကုန်လောဘုရားတိုင်းကပြိဿကြီးလှူဖို့ပဲဟောတာဟောရတာဟာကျွတ်တို့ဘုရားကိုပြိဿကြီးတန်ဖိုးသွားမဖြတ်နဲ့ငါဘုရားကိုလှူဘလောက်လှူရင်ဘယ်အကျိုးရမယ်ဆိုတော့ဘယ်တရားမှမရှိဘူးပြိဿကြီးဒါနကိုအောက်ခြေကပါရမယ်တရားဖြစ်လို့ဟောခဲ့တာပဲရှိတယ်မင်းတို့ဒါနများများလှူกว่าနိဗ္ဗာန်ရောက်တဲ့ဘုရားမဟောဘူးပြိဿကြီးဒါနသည်နိဗ္ဗာန်သွားရလမ်းကြောင်းမှာလှေကားအဆင့်ပဲရှိတယ်လို့ပဲဟောတာဒီတော့ဘာမှမလူရဘူးဘယ်မှမသွားရဘူးကိုယ်ယုတ်တရားနံတရားလေးကိုအနေဆုံးအနေစာမမြဲဘူးဒုက္ခဆင်းရဲကြီးအနတ္တငါမပိုင်ဘူးဆိုတဲ့ဘာဝနာတရားမင်းတို့ပွားများကြစမ်းပါတဲ့ဘုရားတိုင်းကဒါပဲခိုင်းတာဟုတ်လားဒီတော့ပြိဿကျွတ်တို့မြတ်စွာဘုရားသူ့လှူဖို့ဗဒါနာထားတာလားကိုယ်ဘဝချမ်းသာကိုဗဒါနာထားတာဒါကြောင့်သာယထာရှုကြကုန်သောမှတ်ကြကုန်သောသင်တို့ရထားတဲ့ယုတ်တရားနန္တရားရဲ့ပေါ်မှာဘာဝနာတရားများနဲ့ပွားများကြပါကုန်သောမပမတထတန်ရောစဉ်ငွေပျော်ရွှင်မွေ့မိဂယောဂသင်တို့မနေလိုက်ကြပါကုန်လင်မိနေတယ်တဲ့ဘာကိုမိနေတာလဲအိုရမှာကိုမိနေတယ်နာရမှာကိုမိနေတယ်သိရမှာကိုမိနေတယ်ပျက်စီးရမှာကိုမိနေတယ်ပုံဆုံးရမှာကိုမိနေတယ်မိမနေဘူးလားဘာဖြစ်လို့မိတာလဲမိမှာပေါ့တနေ့တနေ့သားတွေသမီးတွေဆွေတွေမျိုးတွေပစ္စည်းအရာတို့ဂုဏ်သိမ်းတွေကိုအလွတ်ရဲ့ရှာနေလိုက်တဲ့အခါအေးသားသမီးအတွက်ဆွေမျိုးအတွက်မိဘအတွက်ညီကိုမောင်နှမအတွက်ယာတုဂုဏ်သိမ်းအတွက်အကုန်လုံးကိုရုန်းကန်လို့လူနေတာတန်ရောစဉ်ကျိုးကြီးတွေကကိုယ်အိမ်ထဲမှာအချောင်းပေါင်းများစွာဝိုင်းမနေဘူးလားဟမ်ပြိဿကြီးကိုယ့်အတွက်လည်းမရတော့ဘူးကိုသားလေးဟာကိုသမီးလေးကိုမြီးလေးဟာပြီးရင်ကိုဆွေမျိုးတွေဟာပြီးရင်ကိုရက်ကွက်သားကိုမျိုးနယ်သားနောက်ဆုံးပြိဿရဲ့ကိုနိုင်ငံဆိုတာနောက်ဆုံးမှပါတာပါအကုန်လုံးကဒီလိုကြည့်ပါပဲဟုတ်တယ်မလားပြောတာကတော့ပြိဿကြီးအကုန်လုံးပြောတတ်တာပါအာတို့လည်းပဲပြောရမကောင်းပါဟုတ်လားအဲ့တော့ပြိဿစဉ်းစားလေအကုန်လုံးကတော့ကိုယ့်အတွက်ကနေနံပါတ်1စကြည့်လိုက်တာကိုယ့်အိမ်ထဲကထွက်နိုင်ရလားဒကမာကြီးတွေဆိုရင်လည်းငါယောက်ျားဖို့ဒကမာကြီးတွေဆိုရင်ငါမိန်းမဖို့နှစ်ယောက်ပေါင်းလိုက်တော့ငါသားဖို့ပြီးတော့ငါသမီးဖို့ပြီးတော့ငါမီးဖို့မြစ်ရှင်ငါမြစ်ဖို့ပြီးတော့မှငါဆွေမျိုးတွေဖို့အဲ့လောက်ထိကွဲသွားမှတော့ကြံတဲ့လူဖို့ကြံမအောင်လားမကြံတော့ဘူးပြိဿအဲ့တော့အကုန်လုံးကအဲ့ဒီဓာတ်တွေနဲ့ပဲနှောင်ကြိုးတွေကမထွက်နိုင်တော့80နဲ့အာထုဖို့မစင်စားဘူး80နဲ့အာထုဖို့မစင်စားဘူးအဲ့တော့သေတာသေသွားတယ်ပြိဿကြီးငါလေတနည်းဆိုတာကသေမအောင်ငါသေရတော့မှာပဲဓမ္မစင်စားတော့မှာဟုတ်လားဒါကြောင့်ပြိဿကြီးငါလေတနည်းဆိုတာကိုခဏခဏစဉ်းစားပါဟုတ်လားမပမတတတန်ရောစဉ်ငွေပျော်ရွှင်မွေ့မိဂယောဂသင်တို့မနေကြပါကုန်နဲ့ပိစ္ဆာသက်ရွယ်ကြီးရင်စရာသိ၍မကျင့်နိုင်တော့သိခြင်းရောက်မှနောက်ကာလ၌ဝိပလိတာရိနောအသက်ရွယ်ငယ်ငယ်ရွယ်တတိကောင်းစဉ်ကြံပါစဉ်ကာလတုန်းကငါသည်ဒါနာလေးနဲ့သာကျင့်ခဲ့တဲ့သီလလေးနဲ့သာရောက်ရခဲ့တဲ့ငါရဲ့ယုတ်တရားနန္တရားမှာဘာဝနာတရားမပွားများဖြစ်ခဲ့လေခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသားတဲ့စိတ်ဓာတ်တွေသည်မာဝဋ္ဌပူရှိန်ဒေါသဒေါမနဖြင့်သောကအဖျားဖျားသင်လို့မဖြစ်ကြပါကုန်လင်ပရိသတ်၏အသက်အရွယ်ကြီးသွားပြီစရာတရားကဖြီးစည်းလို့လာပြီယောဂကနှိမ့်ဆက်လို့အိယာဓမ္မပက်လက်မှောင်ရဖြစ်ရပြီဆိုရင်ငါမှမပြည့်စုံသေးဘူးဆိုတဲ့အတွေ့အကြုံကနှိမ့်ဆက်မခံရဘူးလားခံရတယ်ပရိသတ်ကအမှန်တိုင်းပြောရရင်တန်ရောစဉ်ပါလို့ဒီလောက်ဟောနိုင်တာမနေ့ကဥပ္ပအတန်ကိုမထွက်ဘူးတနေ့ကဆိုလုံးဝအတန်ပြောက်သွားတာ
ရှက်လည်းမရှက်တော့ပါဘူးပြောပါတော့မယ်ဟုတ်လားဝမ်းသွားလိုက်တယ်23ကဟာတညာလုံးအိမ်ထဲမရမိုးလင်းတာမိုးလင်းသွားတယ်ဘလို့လင်းသွားလဲအဲ့တော့မိုးလဲလေးကတော့မြော့ကြသွားတယ်ဘာမလုပ်မရဟာတတိလေးလက်အဖျားတွေဝင်လာချက်ချင်းဆေးမထိုးရတာ10နှစ်လောက်ရှိရဆေးတွေထိုးပြီးတော့မြင်းကြီးကုန်းဓမ္မယုံနှမ်းကြောင်ကြတယ်ဥစဉ်တော့မလာနိုင်တော့ဘူးဘလို့လုပ်ကြမလဲဆိုတော့အစားတော့မိတော့နဲ့ဘုရားနဲ့တပည့်တော်ပဲအစားရှာလိုက်မယ်ဆိုတော့ဟောမိတဲ့အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့အတန်မှာပြောက်သွားဒီရုပ်တရားကလောက်ကြောက်စရာကောင်းတယ်ခါဆွဲချလိုက်တယ်လို့ဖြစ်ပြီးတော့အတန်လေးပါတင်သွားတော့အဲ့ချက်ချင်းဆရာအောင်ခေါ်မလေးကဆေးသွင်းပြီးတော့စဉ်းစားတယ်အမေကမဟောနဲ့ကိုယ့်တဲ့ပွာမမကောင်းဟာမဟုတ်ဘူးအမေဒီနေ့မဟောရင်တော့ကြာကျုပ်မှာလာအောင်မယ်အခုတန်ဒီတန်ကြားရအောင်မယ်အခုလည်းအတန်မျိုးစုံကြားနေတာဟုတ်လားကောလာဟာလာထဲမှာကျုပ်ကောလာဟာလာစိတ်ညစ်စရာအကောင်းဆုံးပဲဟုတ်လားတချို့ကိုယ်တော်လေးတွေပြန်ကြားပါတယ်မလေးဘယ်နိုင်ငံဘယ်ဆရာဝန်သမီးလေးနဲ့ညားသွားပြီတဲ့ဟုတ်လားမလေးဘယ်နိုင်ငံဘယ်တမကြီးသမီးနဲ့ညားသွားပြီတဲ့ဟာခံကြရတာဟုတ်လားကို့ပြန်ဟာကအက်ဆီဒင့်ဖြစ်လို့တဲ့ခါကြတယ်ဟာဘယ်မှာဘယ်နည်းပါသွားလို့လေဟာဒုက္ခပဲဟုတ်လားအဲ့တော့အမေမဖြစ်ဘူးလို့ကောလာလာထိုင်ရှင်းနေရမယ်ဒီနေ့ညက2ရက်ဆက်ပြန်ကျုပ်နာမည်တီးအောင်မယ်ဆိုပြီးမနေ့ညရိုင်ထိုးနဲ့သွားရတာဘယ်ဒီလိုမပြောနိုင်ဘူးဒီနေ့တော့မဖြစ်တော့ဆရာကြီးတို့မိုးလင်းနေရတာဆေးတွင်းတော့ဆိုတဲ့ဆေးလှိုင်းချိတ်တာပဲမလို့တဲ့4နာရီလောက်ကြာတယ်ပလင်းကိုချိတ်နေရတယ်။ဘာပဲပြော93နာရှော့လို့မဖြစ်ဘူးလို့တော့ကြာဟောဆရာတော်လည်းလာအောင်မေးအောင်မယ်။ဒီနေ့ပဲဆရာတော်2ပါး3ပါးလာသွားပြီ။ဟာမင်းမြင်းဒီကုန်းမှာတရားပွဲပိတ်ခါတယ်မဟုတ်ဘူးဆရာတော်ဘယ်သူမှမပိတ်တတ်ဘူး။ကိုယ့်ဟာကိုမပိတ်နိုင်လို့မသွားနိုင်တာနော်။ကိုယ့်ကိုမပိတ်နိုင်လို့ကိုယ့်ဟာကိုပြန်ပိတ်လိုက်ရတာဆရာတော်ဟုတ်လား။အဲ့တော့မိသားကြီးပြောချင်တာကဒီမှာဦးစင်းကဟောပေးခြင်းတော့ကြွလာတာ။ဒုပရိသတ်ကိုပြောချင်တာကငါနဲ့တနေ့ဆိုတာကိုရအောင်ယူပြီးရင်တတိတံဝေကယူပြီးရင်ငါတနေ့တရားမှာသိနေတဲ့အတွက်ကြောင့်မသိသေးတဲ့အဖေမေကိုလည်းသိအောင်စောင့်မနေနဲ့လုပ်ပေးစရာရှိတာမြန်မြန်လုပ်ပေးကိုလည်းပဲသိတဲ့အိုတဲ့အချိန်ကြီးစောင့်မနေနဲ့လုပ်စရာရှိတာမြန်မြန်လုပ်ထားအရေးမကြီးဘူးလားကိုယ်ပိုင်ခံစားချက်နဲ့ပြောနေတာမနေ့ကသိလိမ့်မယ်ထင်လားဟုတ်လားသိလိမ့်မယ်ထင်တော့စဉ်းစားတာငါလှူတာတော့တော်တော်များနေပြီဟုတ်လားကိုယ့်အကိုသီကံကြီးတွက်ကြည့်နေတာဒါနတော့မဆိုသီလလည်းဘုန်းကြီးဆိုတော့သိမဆိုဘူးတရားတကယ်ဆိုရင်ကွာလို့ဘုရားသာသနာထဲမှာတရားပြတရားဟောနေတဲ့ဘုန်းကြီးသောတာပန်တော့ဖြစ်သေးတယ်ငါမဖြစ်သေးဘူးငါသိရတော့မသွားဘူးဟုတ်လားအဲကြောင့်ပြိတ္တရေသီကံကြီးစဉ်းစားလိုက်ရင်ကိုယ်မှမပြည့်စုံရင်ကြောက်စရာမကောင်းဘူးဒါကြောင့်စဉ်းစားစရာမလိုအောင်အခုတည်းကလှုပ်တာအခုအိုးပြီလားမအိုးသေးပါဘူးထိုင်နိုင်သေးတယ်ဟုတ်လားတရားဆိုတာပြိတ္တရေထိုင်နိုင်သေးတယ်တတိကောင်းသေးတယ်မှတ်နိုင်သေးတယ်သွားနိုင်လာနိုင်သေးတယ်ဆိုရင်အကုန်လုံးလုပ်လို့ရတယ်ဥမာကျုပ်ဟောတာကအမေကိုရဓမ္မအောင်လည်းမသောနာထေအမေကြီးအသက်80နီးမှယဟန္တာဖြစ်မသွားဘူးလားဒီထဲမှာ80တယောက်မှမပါဘူးအကုန်လုံးဖြစ်သေးတယ်ဟုတ်လားဒါကြောင့်မတတတန်ရောစင်ဝိပျော်ရွှင်မွေ့ရိပ်မိဂါယောဂတင်လို့မနေလိုက်ကြပါကုန်နဲ့ပိစ္ဆာသက်ရွယ်ကြည်ရသရာသိ၍မကျင့်နိုင်တော့သိခြင်းရောက်မှနောက်ကာလ၌ဝိပတိသာရိနောအသက်အရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကျမ်းမာစဉ်ကာလတုန်းကငါသည်ဒါနလေးနဲ့သာကျင့်တဲ့သီလလေးနဲ့သာရောင်ရဲခဲ့တယ်ငါရထားတဲ့ယုတ်တရားနံတရားမှာဘာတရားမှမကုန်မဲနဲ့ဘာဘာဝနာတရားမှမပွားများခဲ့ရလေခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသာခြင်းတို့သည်မဟောဒပုရှိန်ဒေါတာဒေါမနာဖြင့်တောကဖြာဖြာသင်တို့မဖြစ်ကြပါကုန်လင်ဓတ္တမထို့ကြောင့်တုံမေသင်သူတော်ကောင်းအပေါင်းတို့သည်ပုပ္ပေဝါမအိုသေးခင်မနာသေးခင်သေမင်းအရှင်မခေါ်ခင်ကစိတ်ရွှင်ကိုယ်လံခန္ဓာစွမ်း၍ကြမ်းကြမ်းမာမရှိနေတဲ့အခုလိုကာလမျိုးမှာသာလျင်ပရိသတ်၏စိတ်လေးရွှင်လန်းကြပါသေးတယ်ဟုတ်တယ်မို့လားဟောတဲ့တရားတွေနာနိုင်သေးတယ်နာတဲ့တရားတွေမှတ်နိုင်သေးတယ်မှတ်ဖို့ရအတွက်ထိုင်နိုင်သေးတယ်ဈဉ္ဉံလျှောက်ဖို့ရအတွက်လှမ်းနိုင်သေးတယ်မအိုသေးပါဘူးအိုပြီလားဒါကြောင့်ငါလည်းတဏိသေရမှာဆိုတာအကျဉ်းကြီးခါကတတိယပါငါလည်းတဏိသေရင်တရားကိုမသိဘူးတောင်းတလို့မရနိုင်ဘူးဆိုတာခဏခဏတွေ့ပြီးတဲ့အခါမှာဘောဘေဝမအိုသေးခင်မနာသေးခင်သေမင်းအရှင်မခေါ်ခင်က
စိတ်ရွှင်ကိုယ်လန်းခန္ဓာစွမ်း၍ကြံ့ကြံ့မာမာရှိနေတဲ့အခုလိုကာလမျိုးမှာသာလျှင်ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သူမနောဘဝဘောကနိဗ္ဗာန်ကိုမုတ်ချရာကြောင့်အကျင့်ကောင်းဖြစ်တဲ့ဓမ္မံအမျက်ဆုံးသောဘာဝနာတရားကိုဘာဝေဘာဝေအာထကောင်းစွာမသွေပွားများအားထုတ်အပ်ပါ၏အယံဤသေကဟောတုံမကံသင်သူတော်ကောင်းအပေါင်းတို့အတွက်အနုသာသနီပွင့်တော်မူပြီးကြတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့တသက်ပတ်လုံးလိုက်နာကျင့်သုံးအပ်တဲ့အဆုံးအမဩဝါဒသာသနာသည်ဟောဒီမုတ်ချမသွေဖြစ်ပါ၏တော့တည်းိုတဲ့သဘောတရားကိုမဟုတ်ဖို့ရန်တောင်းတလို့မရပါဘူးနားတဲ့သဘောတရားကိုမနာဖို့ရန်တောင်းတလို့မရပါဘူးသိတဲ့သဘောတရားကိုမသိဖို့ရန်တောင်းတလို့မရနိုင်ပါဘူးပျက်စီးတတ်တဲ့သဘောကိုမပျက်စီးဖို့ရန်ဘဝတကူကုံဆုံးသွားတဲ့သဘောတရားကိုမကုံဆုံးဖို့ရန်ဘယ်သူမှတောင်းတလို့မရနိုင်ပါဘူးသဘောပေါက်ပြီနော်ဒီဒါကြောင့်တောင်းတလို့မရတဲ့သဘာဝတရားကြီးတွေနဲ့ရင်ဆိုင်ရတဲ့အခါမှာအဖြစ်အပေါ်မှာဘလောက်ပင်တန်ရောစင်ကြီးပင်ကြီးညာဘလောက်ပင်တန်မိုးတွေထားပင်ထားညာတော်လည်းပဲအဖေသီရာလေးလေးပြေခဲ့ပါပြီတားလို့တောင်းတလို့မရခဲ့ဘူးတဲ့ရရလားဒီအဖေခုံကျေးဇူးတွေရှာလို့မတွေ့နိုင်တဲ့အတွက်ကြောင့်ကြားခြင်းသလောက်ကြာမေ့လို့မရတဲ့အခါမှာဖြင့်ပရိသတ်ဤဌာနတွေပြုသီလတွေစောင့်တည်ုံနဲ့ရောင်ရဲမနေပါနဲ့ငါလည်းတဏိတရားမှငါလည်းမသိဘူးတောင်းတလို့မရနိုင်ဘူးဒါလေးကိုတွေးပြီးတော့တနေ့သိဖို့ရအတွက်ငါဘာတွေပြင်ဆင်ပြီးပြီလေငါမှာဒါနတွေဘလောက်ပြင်ဆင်ပြီးပြီလေသီလတွေအတွက်ဘလောက်ပြင်ဆင်ပြီးပြီလေဘာဝနာတွေအတွက်ဘလောက်ပြင်ဆင်ပြီးပြီလေဆိုတာကိုပြန်ဆန်းစစ်နိုင်ကြပါစေဒါတော့ပဲကျင့်တတ်ပါနော်ဘယ်နဲ့ကဦးစင်းလင်း9နာရီထားပြီးတော့သွားဟုတ်လားဒေသေတံသုဒ္ဓဗုဒ္ဓေနသုလေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနသာဓုသာဓုတိဘာသထာသာရောတရားနာလာကြပါတဲ့မြာရဂရမပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓအဖျားကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှာဒေတိတံတဆိခံကဟောကြားအပ်သောဣမံဓမ္မဒေသနံငါလည်းတနေ့တရားလမ်းကိုသွားရမှာဖြစ်တဲ့အတွက်ကြောင့်မသေးခင်လေးမှာပြင်ဆင်ဖို့ရအတွက်တတိပိဟောကြားတဲ့ဣတရားဒေသနာတော်မြတ်ကိုသူနိတဝါကောင်းစွာယုံသိနာကြားကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတေနာလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပိဋိဖြာကြကုန်လျက်အဘိနန္ဒနာစေတေနာအာလွန်သောတို့ဓမ္မဆွေတော်မျိုးတို့သည်တရားရှိတာတွေတရားတော်တာတွေအချိန်နောက်ကြတာတွေအချိန်စောနေတာတွေကိုစဉ်းစားမနေကြဘဲနဲ့အချိန်တိုင်းတွေးနေရင်ငါလည်းတနေ့သိရမှာဒါကြောင့်ဟောဒီကိုယ်တော်တရားရှိတာတရားတော်တာတွေဒီကရှိစဉ်းစားမနေဘဲနဲ့ငါတနေ့သိဖို့ရန်ငါးပါးပြင်ဆင်ပြီးပြီလေလို့ကိုပြန်ငါတွေးဟောဒီအတွေးလေးကိုအမှန်တွေးမိရင်ပြင်ဆင်ဖို့ရန်တတိပေးလိုက်တဲ့ဒီတရားတော်ကိုအချိန်တိုင်းတွေးကဖြင့်ဖြည့်ဆည်းဖို့ပြင်ဆင်ဖို့ကြိုးစားရင်ငါတို့လည်းပဲတနေ့သေးဖို့ပြင်ဆင်တော်မယ်လို့ကျင့်တဲ့စိတ်ကလေးတွေအမြန်ဝင်ကြည်ကြည်လင်းလင်းကြည်ကြည်နက်နက်ဝမ်းမြောက်ဝမ်းသာပိဋိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသာထာသုံးကြိမ်သုံးဝနှုံမြဟာ၍
ကောင်းစွာမသွေကျူရင်လိုက်ကြလေကုန်ရသတည်းဓမ္မပူဇာပညာတရားဓမ္မတွေပဲဓမ္မပူဇာမာတိပူဇာပညာပြီကုကျော်တော်မှုအောင်မိသားစုတိုက်ကားဗလာလာပုံကြီးဦးမြင့်စောနိုင်မိသားစု GAB ကုန်ပြီဦးဝင်းပြင့်ဒေါ်ကျူကျူမိသားစုဝင်းတသိရိုက်ကုန်းလမ်းရွှေကုန်းနိုင်မှာဦးတိုးဝါဒေါ်နန်းပွန်ကိုတိုးဝါအလူမီနီယမ်အိမ်အလှဆင်ဆုံးမှာမိသားစုနဲ့တို့မှာစုပေါင်းရေး42,500ကျပ်ဒေါ်မာတန်းမိသားစုအမှတ်60နဲ့93လမ်းအိမ်မှာမာတိဓမ္မပူဇာလူတော်ကြီး9,000ကျပ်စုပါလူရှင်များစုပေါင်းရေးဓမ္မပူဇာမာတိပူဇေ92,500ကျပ်ဒီနေ့ညတရားတော်မှာကြောက်ရောက်တာကြပြီတော့ခဏသားမီးများတို့ပေါင်းကောင်းပေါင်းစုကြည့်တော့ဓမ္မပူဇာလူတော်ကြီး7,200,500ကျပ်ဒီဖြစ်ပါလေဗျာအစုပါလူတွေရဲ့စုစုပေါင်းရက်လူတွေပါ9,100,500ကျပ်တိတိဓမ္မပူဇာဖြစ်ထူထားပါမယ်ဗျာသို့ရင် FBC ထားလိုက် US FBC ဒေါ်လာ$10ရဲ့ဓမ္မပူဇာဖြစ်စက္ကန့်ကြမ်းပါဗျာဆိုပါဓမ္မပူဇာလူတော်ငွေ9,100,500ကျပ် FBC $10တို့အားဒီနေ့ညတရားပွဲအမှုရှင်ဒေါ်မာနန်းမိသားစုအမှတ်60နဲ့93လမ်းမှာကိုစားစက္ကန့်လူတန်းကြီးစီစဉ်ဖြစ်ပါလေဗျာဆိုပါလူတန်းငယ်များကိုဆရာတော်ရဲ့ကပ္ပိယတာရအပြင်ရက်ွက်ဤတာကျိုးတော်သောရက်ွက်အေဂျင့်တာရဲ့ကွန်ပျူတာကောင်စီဥက္ကဋ္ဌအောင်ကုလအောင်မှကပ္ပိယတာရအပြင်လက်ခံပြီးပါမယ်ဗျာဘုရားရင်တော်ကကပ္ပိယတာရအပြင်လက်ခံပြီးပါမယ်ခံကြပါကိုမှရှိသွားတဲ့ဌာနကောင်းမှုကုသိုလ်တွေသီလကောင်းမှုကုသိုလ်တွေအချိန်ပေးပြီးတော့အညောင်းခံပြီးတော့ယုံကြည်တဲ့တရားနဲ့နာကြားရတဲ့တရားနာရတဲ့ကောင်းမှုကုသိုလ်တွေဝေယဝဇ္ဇဆောင်ရတဲ့ကောင်းမှုကုသိုလ်တွေကိုယ်စီရှိနေရပါလေဒါကြောင့်မိမိတို့ရှိနေတဲ့အဲဒီဒါနသီလဘာဝနာကောင်းမှုကုသိုလ်များကိုတရှိထင်ရှားမိဘနှစ်ပါးကွယ်လွန်ပြီးသောမိဘများကိုစာထားပြီးတော့အာနုဒတဝါနဲ့မြမလေးနဲ့တိကျရာကြပါတုခေါ်နိုင်ကြပါစေလို့မေတ္တာနှလုံးသားလေးနဲ့ဆုတောင်းအမြတ်ဝေရည်စက်ချကြရအောင်အားလုံးလိုက်ဆိုကြမယ်ဤသို့ပြုရာမြတ်ဘုံညာကြောင့်ချမ်းမြအေးကြည်ဘေးမဲ့မြည်သည်ရွှေပြည်ထုတ်ချောင်းလမ်းမကောက်ဖေရောက်ရပါလို့ထို့ထိုဘဝကျင်လေရလေဒုက္ခဗိဒံယမအပေါင်းမကောင်းဟူသည်များမတွေ့ရပေသဗ္ဗဣစ္ဆာမင်္ဂလာကို
ရွေကတာရစီသောယနေ့ယခုပြုပြုသမျှမြတ်ဘာကကိုမိဘဆရာမြို့သားနှင့်ကိုမဆောင်ချက်ကိုဆောင်နကအရင်စာ၍ရှိသမျှလုံးစုံဘုံ31ဖြစ်ဖြစ်သမျှဝိနည်းရတို့ရကြပါစေပေငါဝေသည်ညာတွေသာတို့ခေါ်စေသောအလုံးဆေတော်မြို့တော်များဒီနေ့အတွက်ကြိုတင်ပြီးတော့ပြင်ဆင်တဲ့နေရာမှာနောက်ွယ်ကင်းကင်းနဲ့ဆင်းရဲရောက်ကောင်းရတဲ့တရားဓမ္မတွေအထောက်နိုင်ဒီဘဝမှာပဲတရားများတွေ့ကြရကြပါစေ